ဥမာနာစီကတော့မြစ်နားမြို့နမ်ကျင်ကျေးရွာအုပ်စုထဲကတောင်သူတူဦးပဲဖြစ်ပါတယ်။ဘိုးဘွားဆင်ဆက်ကလေးကဒီညနေရီပေါ်မှာလောက်ကန်စားတော့ခဲကြတာလို့ပြောပါတယ်။ဒါပေမဲ့တိတ်မကြခင်ကမှတိလာခဲ့ရတဲ့နမ်ကျင်အထူးစီးပွားရေးဆောင်စီမံကိန်းကြောင့်သူတို့ရဲ့ဘိုးဘွားဆင်ဆက်လောက်ကန်စားတော့ခဲကြတဲ့ဥယျင်ချမ်းမြေတွေဆုံးရှုံးရမယ့်အနေအထားကိုရောက်လာပြီလို့ပြောပြပါတယ်။နေရှိပြည်ဟိုးစာကျိုးနေဆိုင်ထားတယ်ကျိုးကလည်းလဲထောင်ဆိုင်ထားတယ်ကျွန်တော်မှာပြီးမှပင်ကတော့ကလည်းနှစ်ထောင်ဆိုင်ထားတယ်ငပြိုးလေးဆိုင်ထားတယ်ပြီးမှတင်းရင်းတွေရှိတယ်အဲ့မှာတင်းရင်းတွေလည်းတော်တော်များများဆိုင်ထားတယ်အဲ့ဒါနှားနေအက20လောက်နှားနေရရာတီတီနာပေါ့နော်အဲ့ဒါလေးဆိုင်ထားတယ်ဒီနေ့အဲ့ဒါဆိုင်ပြီးမှဟိုတလုံးမှပဲကျွန်တော်တို့တင်းပြတာဟုတ်တယ်အဲ့ဒါကျွန်တော်စူရီချက်ကအခုမြေအဲ့ဒီဟာပါသွားပြီဆိုတော့တို့တို့ကရှေးရက်တည်မှုရဘယ်လိုလုပ်မလဲဆိုတဲ့အရင်စူရီနဲ့အဲ့ဒါတို့တို့ရှေးရက်တည်မှုရမလွယ်တော့ဘူးလေမြေအဲ့လူမျိုးမြေတို့တို့လုတ်ကန်စားဖို့မြေမရှိတဲ့အခါကျတော့တို့တို့ကပညာလည်းမတတ်ဘူးဆိုတော့ဒီမြေနဲ့ပဲလှုပ်ရှားနေတယ်ဒီဟာကိုဒီဟာထွက်လာတဲ့ဟာကိုတော့အင်းစာဝတ်နေရအဆအဆအရာရာဒီဟာနဲ့ပဲဖြည့်ရှင်းနေတာ哦အဲ့ဒါအခုအဲ့ဒါပါသွားပြီဆိုတော့တို့တို့ကသာဆူရင်ကပေါ့မိသားစုကဘယ်လိုရက်တည်မလဲပေါ့အဲ့ဒါဟာကိုတော်တော်ဆူရင်တယ်ကျွန်တော်တို့တောင်းဆိုချင်တာကတော့အခုကဘာဖြစ်ဖြစ်ကျွန်တော်တို့နေမြေကတော့ကျွန်တော်တို့ခြံသားဖြစ်ပါဒီစီးပွားရေးဆောင်ကျွန်တော်တို့တားမြစ်တာမဟုတ်ဘူးเนาะအဲ့ဒီကျွန်တော်တို့မြေကိုကျွန်တော်တို့ခြံသားပြီးမှခင်ဗျဟိုဘက်ကျွန်တော်တို့ကဘလောက်မှမဟုတ်ဘူးအဲ့ဒီနေရာမှာကျွန်တော်တို့ကဧက300ကျော်ပဲရှိတာခြံသားပြီးမှခင်ဗျားတို့လုပ်ဖို့ဟာတော့ခင်ဗျားတို့ဆက်လုပ်ဖို့ပဲမှာကျွန်တော်တို့အဲ့လိုပဲအဲပြောချင်တာတကယ်တော့ခြံသားပြီးလို့မရဘူးဆိုရင်စိုက်မိနေရကျွန်တော်တို့မပြပါအစားထိုးပေါ့မြေပြပါမြေပေးပါဆိုမှကျွန်တော်တို့အဲ့ဒါပဲပြောချင်တယ်နမ်ကျင်စီးပွားရေးဆောင်တဲ့ပတ်သက်ပြီးဒီကဒေသခံတွေကတော့ဘာကိုမှတိတိကျကျမသိရသေးဘူးလို့ဆိုကြပါတယ်စီမံကိန်းနဲ့ပတ်သက်ပြီးတော့လည်းသက်ဆိုင်ရာကတစုံတရာရှင်းပြတာအကြောင်းကြားတာတွေမရှိဘူးလို့ဆိုကြပါတယ်နမ်ကျင်စီးပွားရေးဆောင်ဆိုတာဘာလဲဘသူတွေကပါဝင်ပတ်သက်တာလဲဘလို့စီမံကိန်းမျိုးလဲဘယ်တော့အကောင့်ထဲပေါ်မှာလဲစတဲ့ချက်တွေနဲ့ပတ်သက်ပြီးတော့ဒေတာကန်တွေကဘာမှမသိရသေးဘူးလို့ပြောပါတယ်ဒါကတော့ဒုတိယသမ္မတနဲ့ဦးဟန်ရီဗန်တီယူက2019ခုနှစ်နိုဝင်ဘာလတုန်းကကချင်ပြည်နယ်ခီးစဉ်အတွင်းနမ်ကျင်စီးပွားရေးဆောင်စီမံကိန်းနဲ့ပတ်သက်ပြီးတော့တွားရောက်လေ့လာခဲ့တာပါဒုတိယသမ္မတနှစ်ရဲ့ခီးစဉ်အပြီးနဲ့သတင်းမီဒီယာတွေမှာရေးသားထားတဲ့သတင်းအချက်အလက်တွေအရဒီစီမံကိန်းတကယ်ရှိရဆိုတာကိုစသိခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။အဲဒီနောက်မှာတော့သူတို့ရဲ့စိုးရိမ်မှုတွေကလည်းပိုပြီးတိုးလာတယ်လို့ဥမာနာစီကဆက်ပြောပါတယ်။သူတို့ကအဲ့ဒီနေရာမှာအဲ့ဒီဒုတိယသမ္မတလာတဲ့နောက်မှာကျတော့ကျွန်တော်တို့စိုးရိမ်စိတ်ကတအားဝင်လာတယ်။တအားဝင်လာတယ်ဆိုတော့အခုကျွန်တော်တို့ကဘူဘကရေအနဲ့လောက်ကိုင်လာစားတဲ့မြေတွေအဲ့ဒီမှာကျွန်တော်တို့ယနေ့အထိလောက်ကိုင်စားတော့နေတဲ့မြေတွေရှိတယ်အဲ့ဒီမှာရှိတဲ့အခါကျတော့အခုကအဲ့ဒီဟာကိုဘာဖြစ်ဖြစ်ဖြစ်စုံထဲမှာဝင်းနေတယ်အခုကသူတို့တိုင်းလာတဲ့အခါမှာပဲတိတာဟုတ်ကျွန်တော်တို့ကအဲ့တော့စုရင်စစ်ရှိတာပေါ့ကျွန်တော်တို့မှာအခုကလှုပ်ရှားဖို့ပဲအားကျွန်တော်တို့မှာအဲ့ဒီဟာပါသွားရင်တော့ကျွန်တော်တို့ကလှုပ်ရှားဖို့ရရက်တင်နိုင်မှုကမလွယ်တော့ဘူးလေအဲ့ဒီအင်တာဗျူးကိစ္စကစီးပွားရေးကိစ္စအစပညာရေးကိစ္စအစနော်အဲစာဝတ်နေရအဆက်ဆက်အရာရာပေါ့အားလုံးမှာကျွန်တော်တို့ကပြည်လီဖို့ရတားကိုအခက်ခဲရှိလာတာပေါ့ကျွန်တော်တို့ကအခုအဲ့ဒါကိုကျွန်တော်တို့ကတားဆွရင်ရတယ်ဒုတိယသမ္မတနှစ်ကစီမံကိန်းနဲ့ပတ်သက်ပြီးတော့တွားရောက်ကြည့်ရှုစဉ်ပြည်နယ်စီမံဗဏ္ဍာရေးဝန်ကြီးကစီမံကိန်း area ရထားချက်ဧက4900ကျော်ရှိတောင်းတင်ပြခဲ့ပါတယ်ဒေတာကံပြည်သူတွေအနေနဲ့ဒုတိယသမ္မတနှစ်ရဲ့ခီးစဉ်အတွင်းမှာလည်းတွေ့ဆုံခွင့်တစုံတရာတင်ပြခွင့်မရခဲ့ဘူးလို့ဆိုကြပါတယ်။ဒီကခေါ်တာဆိုဥချူကြီးဘိုင်းပဲသူတို့ခေါ်တာ။ဘယ်ဥချူကြီးဆိုင်တွေပေါ့။ဥချူကြီးဆိုင်ဆိုတာဒီကသူတို့ဒီဥချူကြီးဆိုင်တွေဆိုပါတာပေါ့ဒီဟိုဥချူကြီးမျိုးတို့ကျွန်တော်တို့ရွာသားတွေကမခေါ်ဘူး။တယောက်မှမခေါ်ဘူးရွာသားတွေကဘဟုကခွင့်ပြုပြီးတော့ပိုင်ဆိုင်ခွင့်ရထားတဲ့မြေပိုင်ရှင်၄ဦးကိုဒါနင့်နာကြေးပေးသွားမှာဖြစ်ကြောင်းစီမံကိန်း area အတွင်းမှာကျူးကျော်စိုက်ပျိုးနေတဲ့တောင်သူ100နီးပါးကန့်ကိုတော့ဥပဒေတိုင်းဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းဒုတိယသမ္မတနှစ်ကိုပြည်နယ်စီမံဗဏ္ဍာရေးဝန်ကြီးဦးဝေလင်းကရှင်းပြခဲ့ပါတယ်
ဒေသခံတွေကတော့သူတို့တွေဟာကျူးကျော်တွေမဟုတ်ကြဘူးဘဝဆင်ဆက်ကလေးကလောက်ကန်စားတောက်လာတဲ့ဓမ္မဦးချတောင်သူတွေသာဖြစ်ကြောင်းပြောပါတယ်ဒေသရရှိရေးကိုလည်းအရင်အစိုးရလက်ထက်အဆက်ဆက်ကလေးကအကြိမ်ကြိမ်စူးစမ်းခဲ့ကြပေမဲ့ ဒီနေ့ချိန်တိမရှိခဲ့တာလို့စူးကြပါတယ်စီမံကိန်းကြောင့်မြေယာသိမ်းစိမှုပြဿနာတွေအပြင်တဘာဝပတ်ဝန်းကျင်ကိုပါထိခိုက်ပျက်စီးလာမှာကိုလည်းစိုးရင်သူဒေသခံတွေရှိနေပါတယ်တဘာဝပတ်ဝန်းကျင်နဲ့ပတ်သက်မှာကျွန်တော်အဲ့မှာကုံတွယ်ရေးဆောင်ကြတဲ့နေရာကြချောင်းတွေအကုန်လုံးခွာထားတာဥမာပေါ့ဒီနောက်ရချောင်းကိုလည်းဟိုဘက်ဒီဘက်ပါတယ်ချောင်းခွာထားတယ်နောက်မှဒီရီတောင်ချောင်းကိုလည်းချောင်းခွ
哦，晓得看，假如哎，工作也重要，一般嘛，假如真如当都是的，我们这话题大家看地图里的，产地是的，再比如人民来学的，那么哎呀，假如到东也的片呢，真如都得假如，那其他假如地的产的假如，你也得共同看呢嘞，看呢看假如真如的，产多吧多少呢？哎，那我们啊，长路，移动长路不过，那其他菜根的说呢，真如蹦极的不，他开始点多了。电嘛，好嘛，天天吃啥不？那唱歌啊，夜顿那嘞爱唱的多，唱的啊，夜顿多啊，那么细的不嘞？老几和这的开始咯，就是说，多多啦啦不过，这个人应急操嘛，唱这个人老奶奶多啊，年年差的嘞，开始咯，底下人三个人多啊，那嘛嘛天天吃啥，唱的要嘞开，或者得开，夜着咯爱移动唱嘞，那我唱我都有呢。个准备呢，苏亚呢，只有那个云南天中啊，公里的苦路噶。ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့2018ခုနှစ်မေလက MOU နားလည်မှုစာချုပ်လွှာကိုရေးထိုးခဲ့ပြီးတော့အခုနှစ်အတွင်း MOA လက်မှတ်ရေးထိုးနိုင်ရေးပြည်내အစိုးရဘက်ကလှုပ်ဆောင်နေခြင်းဖြစ်ပါတယ်။လော့ဆေကုံတွေရဲ့ဇုံ area ကျတော့ဥမာအဘဒီ30 gram ချထားဥစ္စာပေါ့နော်။လေဦးပေါ့လေဦးနောက်မှာဟိုဥုံခုံတန်ကုန်းတို့နောက်မှာဥုံခုံကန်တိုင်းစေကြတဲ့အပိုင်းနေပေါ့နော်။ဒါမှမဟုတ်အဲ့ကုံတွေရဲ့ဇုံရဲ့အပြင်ဘက်မှာကျတော့ကျွန်တော်တို့ဒီ area ရဲ့အပြင်မှာကျတော့ကျွန်တော်တို့ဒေသခံတောင်သူတွေအများကြီးပါအဲအများကြီးဆိုတဲ့အခါကျတော့ဒီကုံတော်ရဲစုံတကယ်တမ်းချစ်ခဲ့တဲ့အခါကျတော့ကျွန်တော်တို့ဒီလမ္မကြီးအနေထားကျတော့ကျွန်တော်မပြောလို့ဘူးဒါပေမဲ့ကုံတော်ရဲစုံကိုဟိုလမ္မကြီးတော့သူ့ငကိုအတိုင်းပဲရှိလိမ့်မယ်ဒါပေမဲ့အဲ chan see you တကယ်တမ်းကုံတော်ရဲစုံ but to a one away ပေါ့ဖြစ်တဲ့အခါကျကျွန်တော်တို့ကျတော့ဂျာလန်ကနေလောလောဆယ်ကုံတော်ရဲစုံရဲ့ဂျာလန်ကနေတွားနေရတယ်ကျွန်တော်တို့ chan ကြတော့ကုံတော်ရဲစုံရဲ့ဂျာနာမို့တော့ခြံသွားတဲ့ခါကျကုံတော်ရဲစုံဖြစ်ခဲ့တဲ့ခါကျတော့ဥမာပေါ့ကျွန်တော်တောင်သူအတွက်ပေါ့နော်အနောက်အချက်ပေါ့ကွာနော်နောက်မှမဝင်ရဘူးမသွားရဘူးဆိုတဲ့အတိုင်းအတာမျိုးတော့ကျွန်တော်စိုးရင်တာပေါ့စီမံကိန်းစုံအတွင်းမှာနှစ်ရှည်ပင်တွေဖြစ်တဲ့ကျွန်းပင်ကရိုးတင်းင်းနဲ့တခြားသောရာသီပေါ်သီးနှံတွေဖြစ်တဲ့နှံငကမငပြောစရာတွေကိုစိုက်ပျိုးကြပြီးရိုးရာတိုင်းရင်းဆေးပင်တွေကိုလည်းစိုက်ပျိုးထားတယ်လို့ပြောပါတယ်ရိုးရာတိုင်းရင်းဆေးပင်စိုက်ပျိုးသူကတော့တောင်သူ90ကျော်ရှိပြီးတော့တခြားနှစ်ရှည်နဲ့ရာသီပေါ်သီးနှံစိုက်ပျိုးသူတောင်သူကတော့20ကျော်ရှိတယ်လို့သိရပါတယ်အဲဒေတာခံများရဲ့ဒီ OA ဆုံးရှုံးမှုတို့တို့ရဲ့ပိုင်ဆိုင်မှုတစုံစရာဆုံးရှုံးမှုနစ်နာမှုမရှိအောင်တော့ကျွန်တော်တို့ဆောင်ရွက်ပေးတင်တယ်ပြီးတယ်တို့ဒေတာခံများရဲ့သဘောတူထောက်ခံမှုကိုလည်းကျွန်တော်တို့ရယူဖို့လုပ်တယ်အတင်းအာတမပရက်ရှာပေးပြီးတော့ဒါဒီအာနာနဲ့လောက်တာတော့ကျွန်တော်တို့မဖြစ်စေချင်ဘူးဒေတာခံများကိုစီးယုံပြီးတော့ထိုက်တဲ့တော့ယောချင်းများပေးပါပြီးရင်ဒေတာခံများရဲ့အကျိုးစီးပွားဖြစ်တဲ့အလုပ်ကံတွေရရှိလာမယ်ဆိုရင်တို့ဒေတာခံတွေလည်းကျွန်တော်တို့သဘောတူမှာဖြစ်တယ်ဟိုကျွန်တော်တို့အတင်းအကျအနေနဲ့အဲတခုကျွန်တော်တို့ကုမ္ပဏီတခုရဲ့အဖွဲ့အစည်းတခုရဲ့အကျိုးစီးပွားကိုဆောင်ရွက်ပြီးတော့ပြည်သူတွေရဲ့အကျိုးစီးပွားကိုထိခိုက်လာမယ်ဆိုရင်ကျွန်တော်တို့လည်းပြည်သူတွေနဲ့အတူတကွာကျွန်တော်တို့ဒါတရားသည်ရက်တည်ပြီးတော့ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်တယ်။ဒီနယ်ယောကျေးငွေကိစ္စနဲ့ပတ်သက်ပြီးတော့2020ခုနှစ်ဖေဖော်ဝါရီလအတွင်းမှာအပီးလှုပ်ဆောင်သွားမယ်လို့ပြည်내အစိုးရကပြောဆိုထားပေမဲ့စီမံကိန်းနဲ့ပတ်သက်ပြီးတော့ပွင့်လင်းမြင်သာမှုတစုံတရာမရှိသလိုဒီနေ့အချိန်တိလဲရွာသားတွေနဲ့လာရောက်တွေ့ဆုံတာညှိနှိုင်းတာရောကျင်းငွေကိစ္စတွေရှင်းပြတာတွေလုံးဝမရှိသေးဘူးလို့ဆိုကြပါတယ်အထူးသဖြင့်တရုတ်ရဲ့ယင်းနေမြုပ်နှံမှုခေါင်းစဉ်အောက်မှာဖြစ်လာတော့ကချင်ပြည်နယ်မှာဒီနမ်ဂျင်စီပွားရေးဆောင်ဆိုတဲ့ဟာတော့ဒါဖြစ်ဖြိုးရေးအတွက်လုပ်တယ်ဆိုတဲ့ဟာကောင်းတာရှိတယ်လို့ဒီဆိုချူတဲ့ရှိတာပေါ့ဒါပဲကောင်းတာဖြစ်ဖြစ်ဆူချူရှိတာပဲဖြစ်ဖြစ်ခို့ကအဆူရနဲ့ဒီတရုတ်ဘက်ကယင်းနေမြုပ်နှံမှုမှလူအပ်တာတော့ပြည်သူလူထုကိုပွင့်လင်းမြင်သာမှုရှိအောင်မလုပ်ဆောင်တဲ့အပိုင်းမှာကျွန်တော်တို့ကဘလောက်ထိဆူတယ်ကောင်းတယ်ဆိုတာတိခွင့်မရှိဘူးမနော်ဒေတာခဏနေနဲ့ဆူရင်တဲ့ဟာလဲ
da baris sheset lok som su ra kha puin lin nin da mu shi ra kha ja ro nit pong myo myo so ru mi yu phla lok kan sa taw de mi area de su ro da belo phe phe tu ru si ma thi khai nit na mu de ro shi ma mae da jaung puin lin nin da mu shi ra pai ga lo a chat pon da tat san ya so ya na di yin ni myo nan de si bwa lung gan shin pet ga bo no စီမံကိန်းကြောင့်ကောင်းကျိုးရှိနိုင်ပေမဲ့ပွင့်လင်းမြင်သာမှုမရှိတာကြောင့်ကောင်းကျိုးနဲ့ပတ်သက်ပြီးတော့လည်းတုံ့တက်ဖို့ခက်နေတယ်လို့ဆိုကြပါရယ်နိုင်ငံသားယင်းနှီးမြုံနံမှုတွေဖွံ့ဖြိုးရေးစီမံကိန်းတွေနဲ့ပတ်သက်ပြီး NLD အစိုးရလက်ထက်မှာလည်းအရင်စစ်အစိုးရသမရဟောင်းဦးသိန်းစိန်အစိုးရလက်ထက်တွေကလည်းအတူတူပဲဖြစ်ကြမူဝါဒတွေဥပဒေတွေတစုံတရာချမှတ်တာပြောင်းလဲအကောင့်ထယ်ဖော်တာမျိုးတွေလည်းမတွေ့ရဘူးလို့လေ့လာဆောင်ကြည့်သူတွေကဆိုကြပါရယ်အရင်အစိုးရအဆက်ဆက်ကလုပ်ခဲ့တဲ့လုပ်ငန်းတွေစီမံကိန်းတွေယင်းနှီးမြှုပ်နှံမှုတွေကိုလိုက်လံအကောင့်ထဲပေါ်နေတာဟာမဖြစ်သင့်ဘူးလို့ပြောကြပါတယ်။ဒီလိုမျိုးပွင့်လင်းမြင်သာမှုမရှိတဲ့ဒေသခံတွေရဲ့သဘောထားဆန္ဒတွေကိုအလေးမထားတဲ့စီမံကိန်းတွေယင်းနှီးမြှုပ်နှံမှုတွေကိုဆက်ပြီးလုပ်နိုင်မယ်ဆိုရင်တော့ပြည်တွင်းငြိမ်းချမ်းရေးကိုဘလို့မှတိဆောက်နိုင်မှာမဟုတ်ဘူးလို့လည်းဆိုကြပါတယ်။ကချင်ပြည်နယ်မှာရှိတဲ့စီမံကိန်းမှန်သမျှအကြီးစားဖွံ့ဖြိုးရေးလုံငန်းမန္တမြာကအရင်အစိုးရစီမံကိန်းချထားတဲ့ခါအကောင့်ထေပေါ်တဲ့နေရာမှာအားလုံးကပြည်သူလူထုဒေတာခံဌာနတိုင်းရင်းသားတွေကိုအလေးထားမှပြုလုပ်တာမဟုတ်ဘူး။ဒါကြောင့်မို့မြေတိန်ယာတိန်အားလုံးကပထမအဆုံးတတ်မတော်ရင်ထူးစစ်ဆင်မယ်။လေယာမြေတွေအားလုံးတိန်မယ်။ဌာနတိုင်းရင်းသားတွေတဘာဝတန်ဇာတတိန်ယူတဲ့အဲဒီယတရာမြေတွေတတ်မှတ်မယ်။တတ်တူတူဖို့မယ်။အခုတရုတ်ကပူလန်မှအာဒါစင်ချန်လန်ဒါရီဆက်တဲ့အကောင့်ထေပေါ်မယ်တချို့ဆက်မှုစုံတွေလုပ်မယ် extractive industry တခါဒါတွင်းထွက်တရားစာတာတွေလုပ်မယ်မြစ်စုံလိုမျိုးဆက်လက်ပြီးအကောင့်ထေပေါ်လို့ရှင်တာကျွန်တော်တို့ရဲ့မလိုလားအပ်တဲ့စိုးကျိုးပဋိပက္ခတွေကပူမှရှိနေတယ်ဆိုတဲ့အခါသူရှိရတော့အနာဂတ်မှာလည်းကျွန်တော်တို့ဒါတွေငြိမ်းတွားမှာတော့မဟုတ်ဘူးသူနည်းသူတစ်ဖက်မှာတတ်ပတ်တာလည်းဆက်လက်ပြီးမှဒါတွေကိုလုံခြုံရေးအကြောင်းပြပါမှဒါဒေတာခံတို့ထုကိုဖေရှားမှတတ်ပြီးသတ်မှတ်ချစ်ထွေနေတာဟာသူရှိရတော့ဟူကောင်ချိုင်ဝမ်မလာကိုပြောဟာတတ်တဲ့ချာတတ်ရင်နဲ့ထတ်တူးချေတာအကိုကြည့်လို့ရှိရင်ကဒါအားလုံးရဲ့ဘဟုအဆွေရရဲ့ထိန်ချုံမအောက်ကစီမံကိန်းကိုအကောင့်ထေဖို့ဖို့ပွဲဦးထွက်လုံချုံရေးယူတဲ့သဘောတွေအားလုံးကငင်းချမ်းရဲ့ခေါင်းစဉ်အောက်မှာဗန်းပြမှဒါထတ်တော့ဒီ security ကိုလုံချုံရဲ့အချောင်းပြမှဒါတတ်ရင်အားတူးချေတဲ့ခါသူရှိရတော့အနာဂတ်အတွက်ဒေရခန်ဌာနတိုင်းရင်သားအတွေ့တော့တော်တော်ဆူရွားတဲ့ပဋိပက္ခဒီပြဿနာဒီဆက်တဲ့ဖြစ်ပေါ်ဖွယ်ရှိတယ်ဆိုတော့ဟာသူရှိရတာပေါ့နော်မြစ်ချနာမြို့ရဲ့အနောက်ဘက်၈မိုင်အကွာကမြေအေက4,900ကျော်မှတိဆောက်မဲ့နမ်ကျင်စီးပွားရေးဆောင်စီမံကိန်းဟာကချင်ပြည်နယ်အတွင်းမှာတော့တရုတ်ရဲ့မြေဆုံစီမံကိန်းပြီးရင်ဒုတိယယင်းနှီးမြှုပ်နှံမှုအကြီးဆုံးစီမံကိန်းတစ်ခုဖြစ်လာနိုင်တယ်လို့သုံးသပ်သူတချို့လည်းရှိနေပါတယ်ငြိမ်းချမ်းရေးကိုမဖော်ဆောင်နိုင်သေးခင်ကာလမှာနိုင်ငံသားယင်းနှီးမြုံနှံမှုတွေဖွံ့ဖြိုးရေးစီမံကိန်းတွေကိုဆက်ပြီးလှုပ်ဆောင်နေမယ်ဆိုရင်ဒီမိုကရေစီပြုပြင်ပြောင်းလဲရေးခီကိုသွားနိုင်မှာမဟုတ်သလိုဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကလည်းမဖြစ်လာနိုင်ဘူးလို့ဆိုပါတယ်စစ်မှန်တဲ့ငြိမ်းချမ်းရေးကိုဖော်ဆောင်နိုင်ချိန်မှာဥပဒေတွေမူဝါဒတွေချမှတ်ပြီးယင်းနှီးမြုံနှံမှုတွေကိုအကောင့်ထယ်ဖော်မှတ်တာယင်းနှီးမြုံနှံမဲ့ကုမ္ပဏီတွေနိုင်ငံတွေအတွက်အကျိုးမြတ်တွေရရှိမှာဖြစ်သလိုဒေသခံပြည်သူတွေရဲ့ထောက်ခံမှုတွေရရှိပြီးအစိုးရအတွက်ရောဒေသခံပြည်သူတွေအတွက်ပါစစ်မှန်တဲ့ဖွံ့ဖြိုးတိုးတက်မှုတွေစီကိုရှောက်လန်းနိုင်မယ်လို့ထောက်ပြနေကြပါတယ်ရှင်